အားလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့ Noble Lobby ဒီဗီဒီယိုမှာတော့ကျွန်တော်တကယ်ကျွန်တော်ကို PUBG Mobile ဘက်ကနေမချာခင်ရပိုင်းမှာထွက်ရှိလာမယ် C1 S1 Circle 1 Season 1ရဲ့ဒုတိယလာ M2 နဲ့ပတ်သက်ပြီးတည်ထားတဲ့အချက်တွေနောက်တစ်ခုကတကယ်ကျွန်တော်တိတ်မရှင်းတဲ့အချက်တွေပေါ့ဗျာဥပမာပြောရမယ်ဆိုရင်လက်ရှိပေါ့ဗျာ M1 မှာတကယ်ကျွန်တော်နေရပူတဲ့ဒီရဲ့ကျွန်တော် RP Mission Cut တို့နောက်တစ်ခုက RP Point တို့နောက်တစ်ခုက RP Badge တို့နောက်တစ်ခုကဒီ Airdrop ပုံးတွေကိုပေါ့ဗျာလာမယ်ကျွန်တော် C1 S1 ရဲ့ M2 ဒုတိယလာမှာကျွန်တော်တုံးလို့ရမလားမရဘူးလားနောက်တစ်ခုကကျွန်တော်ဒီမှာကြည့်မယ်ဆိုရင်တကယ်ကျွန်တော်လက်ရှိ M1 ရဲ့ Rank ကဒီမှာကျွန်တော် M2 ဟောင်းချသွားမလားမချသွားဘူးလားနောက်တစ်ခါ reward တွေကကျွန်တော်ပြောင်းလဲသွားမလားမပြောင်းလဲသွားဘူးလားဒီလိုပုံစံပေါ့ဗျာတကယ်ကျွန်တော်အနေနဲ့တိတ်မရှင်းတဲ့အကြောင်းအရာတွေကိုကျွန်တော်ဒီဗီဒီယိုမှာဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဗျာတကယ်ကျွန်တော်အနေနဲ့ဒီဗီဒီယိုလေးကိုအစအဆုံးကြည့်ဖို့ကျွန်တော်တိုက်တွန်းလိုပါတယ်ဗျာဒီဗီဒီယိုအစအဆုံးကြည့်လိုက်ပြီဆိုရင်တကယ်ကျွန်တော်အနေနဲ့ PUBG Mobile ရဲ့လာမယ့် season အစ်ဒီမှာလည်းဒီလိုပုံစံပဲသွားမှာဖြစ်ပါတယ်ကျွန်တော်တကယ်ကျွန်တော်အတွက်ထပ်တစ်ခါဗီဒီယိုလုပ်ဆရာမလိုတော့ပါဘူးဗျာဒါကြောင့်တကယ်ကျွန်တော်အနေနဲ့ဒီဗီဒီယိုလေးကိုအစအဆုံးကြည့်ဖို့တိုက်တွန်းလိုပါတယ်ဗျာခဲဒါဆိုကျွန်တော်တို့ချိန်လေးမစွဲဗီဒီယိုလေးကိုစလိုက်ရအောင်ဗျာimpressive okay ဒါဆိုကျွန်တော်ပထမအဦးဆုံးဒီရက်ကျွန်တော် M2 ပေါ့ဗျာဒုတိယလာနဲ့ပတ်သက်ပြီးမပြောခင်မှာတကယ်ချင်းတော့ကျွန်တော်မနေ့ကဗီဒီယိုတပုတ်တင်ထားပြီးတာရှိပါတယ် group purchase pack event မှာဖြစ်ပါတယ်ဗျာဒီမှာတကယ်ချင်းအများစုအနေနဲ့ကျွန်တော် comment မှာကြည့်လိုက်တော့ဗျာအကုန်လုံးကကျွန်တော် create လုပ်နေတာကိုတွေ့မိရမှာဖြစ်ပါတယ်တကယ်ချင်းတော့အနေနဲ့ create လုပ်เสียရမလိုပါဘူးဗျာ create လုပ်လို့ကျွန်တော် join လုပ်လို့ပေါ့ဗျာဒီမှာကျွန်တော်ရရှိမဲ့ reward တွေအတူတူပဲဖြစ်ပါတယ်တကယ်ချင်းတော့ create လုပ်လို့ကျွန်တော် UC ပိုရရှိတယ်ဆိုတာမရှိပါဘူးတကယ်ချင်းတော့ join လုပ်လဲအလောက် UC ပဲရရှိမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော် comment မှာတစ်ချက်ကြည့်လိုက်တော့အကုန်လုံးကလာ join ပေးပါလား join ပေးပါဆိုရင်မှပဲကျွန်တော်အဲ့လိုပေါ့ဗျာ create လုပ်ထားတဲ့တကယ်ချင်းတွေများနေတာပဲဖြစ်ပါတယ်ဗျာဒီလိုမှကျွန်တော်လက်ရှိကျွန်တော်မှကြည့်မယ်ဆိုရင်တော့2ယောက်ကကျွန်တော် join သွားပြီပဲဖြစ်ပါတယ်ဗျာ2ယောက်ကျွန်တော်ဒီမှာလူပြည့်ပြီးမှပေါ့ဗျာနှစ်နာရီနောက်ပိုင်းဆိုကျွန်တော်ဘာရရှိလဲဆိုတော့ပထမအဦးဆုံးအနေနဲ့ inventory ထဲမှာပေါ့ဗျာဒီရက်ကျွန်တော်လာမယ့် C1 S1 M2 အတွက်ဒီရက်ကျွန်တော် RP card ကိုရရှိတာပဲဖြစ်ပါတယ်ဗျာဒီလိုမှကြည့်မယ်ဆိုရင် M2 ထွက်ရှိလာပြီဆိုရင်တကယ်ကျွန်တော်အနေနဲ့ UC ဘာတွေဘာမှကျွန်တော်သုံးစရာမလိုတော့ပါဘူးဒီရက်ကျွန်တော် M2 card ကိုအသုံးပြုလိုက်ရုံပဲဖြစ်ပါတယ်ဗျာဘာဖြစ်လဲဆိုတော့ကျွန်တော်အခု UC နဲ့ဒီရက် M2 card ကိုဝယ်ထားတာပဲဖြစ်ပါတယ်ဗျာနောက်တစ်ခုကတကယ်ကျွန်တော်အနေနဲ့ UC discount ကိုတော့ဒီရက်ကျွန်တော် mail box ထဲမှာရရှိမှာပဲဖြစ်ပါတယ်ဗျာကျွန်တော်ကတော့ collect လုပ်ပြီးသွားပါပြီတကယ်ကျွန်တော်အနေနဲ့ collect လုပ်ပြီးသွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျာဒီမှာကြည့်မယ်ဆိုရင် group purchase pack ဆိုရင်မှ UC 20ကိုရရှိထားပဲဖြစ်ပါတယ်ဗျာဒီလိုမှကျွန်တော်တွေမှာ join နေ2ယောက်လုံးကပေါ့ဗျာပုံမှန်ပေါ့ဗျာဒီရက်ကျွန်တော် RP ဝင်နေတဲ့တကယ်ချင်းတွေပဲဖြစ်ကောင်းဖြစ်ကြပါလိမ့်မယ်ဘယ်သူတွေ join လဲဆိုတော့ကျွန်တော်လည်းကြည့်လို့မရပါဘူးဗျာနောက်ဆုံးတကယ်ချင်းတို့ join နေတဲ့မှာပေါ့ဗျာဒီရက်ကျွန်တော် season 18ကနေဒီရက်ကျွန်တော် C1 S1 ရဲ့ပထမလာ M1 အထိကျွန်တော်မဝင်သေးတဲ့တရားက join နေဆိုရင်တော့တကယ်ချင်းတို့အနေနဲ့ UC 30ရရှိမှာပဲဖြစ်ပါတယ်ဗျာဒီလိုမှကျွန်တော်ထပ်တစ်ခါပြောချင်တာတကယ်ချင်းတို့အနေနဲ့ဒီမှာကျွန်တော် create group လုံးမှာကျွန်တော်ဒီမှာကျွန်တော် UC ပို့ရရှိမယ် UC အပို့ရမယ်ဆိုတာမျိုးမရှိပါဘူး join လုပ်လဲရပါတယ်ဗျာကိုကကျွန်တော် group တစ်ခုကို join လုပ်ရတဲ့အ group ကကျွန်တော်လူပြည့်သွားပြီဆိုရင်တကယ်ချင်းတို့အနေနဲ့ UC အပို့ရရှိမှာပဲဖြစ်ပါတယ်ဗျာ okay ဒါဆိုကျွန်တော် C1 S1 ရဲ့ကျွန်တော်ထွက်ရှိလာမယ် M2 ဒုတိယလာနဲ့ပတ်သက်ပြီးတစ်ချက်လောက်ပြောကြည့်ချင်အောင်ဗျာဒီမှာတကယ်ချင်းတို့အနေနဲ့အောက်မှာကျွန်တော် C1 S1 season ဆိုပြီးမှဖော်ပြပေးထားတာရှိပါတယ်ဒီထဲတစ်ချက်လောက်ဝင်လိုက်ပါဗျာဒီမှာကြည့်မယ်ဆိုရင်တကယ်ချင်းတချို့အနေနဲ့ဘာထင်လဲဆိုတော့ဒီမှာလက်ရှိ crown မှာရှိတဲ့ diamond မှာရှိတဲ့ platinum မှာရှိတဲ့လာမယ့်ကျွန်တော် M2 ကြရင်ပေါ့ဗျာဒီမှာကျွန်တော် rank ကချသွားမယ်ဆိုရင်မှထင်နေကြတဲ့တကယ်ချင်းတွေရှိကောင်းရှိကြပါလိမ့်မယ်ဒါပေမဲ့ rank ကလုံးဝမချပါဘူးဒီလိုမှတကယ်ချင်းတို့အနေနဲ့ဆိုကြပါစို့ဗျာဒီလာမှာတော့ကျွန်တော် ace လည်းမရောက်လိုက်ဘူး M2 RP အသစ်ထွက်ရှိလာတော့မယ်ဒီမှာကျွန်တော် rank တွေဘာတွေချသွားမယ် reward တွေဘာတွေမရတော့ဘူးဆိုရင်မှဆိုရင်လည်းတကယ်ချင်းတွေရှိကောင်းရှိကြပါလိမ့်မယ်ဒါပေမဲ့တကယ်ချင်းတို့လက်ရှိကျွန်တော် bear rank မှာရှိသည်ဖြစ်စေ air rank အတိုင်းပဲသွားမှာဖြစ်ပါလိမ့်ဗျာ rank တွေဘာတွေချမှာမဟုတ်ပါဘူးတကယ်ချင်းတို့အနေနဲ့ဒီ reward တွေကလည်းကျွန်တော်ဒီတိုင်းသွားမှာပဲဖြစ်ပါလိမ့်ဗျာနောက်ဆုံးတကယ်ချင်းတို့အနေနဲ့အခုမှကျွန်တော် diamond ရောက်နေတဲ့ကျွန်တော် ace ကိုကျွန်တော် rank တင်နေတယ်ဆိုရင်လည်းဘာမှကျွန်တော် M2 ရောက်သွားတယ်ဆိုရင် rank တွေဘာမှချမှာမဟုတ်ပါဘူး M2 ပြီးမှလာတကယ်ချင်းတို့ရဲ့ rank ကချမှာပဲဖြစ်ပါတယ်ဗျာဒါကြောင့်တကယ်ချင်းတို့အနေနဲ့ဒီမှာကြည့်မယ်ဆိုရင်14ရက်9လကနေ14ရက်9လအထိသွားမှာပဲဖြစ်ပါတယ်ဗျာနှစ်လပြီးမှသာကျွန်တော် season တစ်ခုကုန်သွားမှာဖြစ်ပါတယ်ဒီမှာအဲ့အချိန်ချာမှာတကယ်ချင်းတို့ rank ကချမှာပဲဖြစ်ပါတယ်ဗျာဒါကြောင့်တကယ်ချင်းတို့အနေနဲ့ M2 မှာ rank တွေဘာတွေချသွားမယ်ဆိုရင်ဆိုရင်နေတကယ်ချင်းတွေရှိကောင်းရှိကြပါလိမ့်မယ် rank တွေဘာတွေဘာမှမချပါဘူးဒါတော့ကျွန်တော်ပထမတစ်ချက်ပဲဖြစ်ပါတယ် okay ဒါဆိုကျွန်တော်နောက်တစ်ချက်ကဘာရှိလဲဆိုတော့ inventory ပဲဝင်လိုက်မယ်ဆိုရင်ပေါ့ဗျာတကယ်ချင်းတို့အမေးများထားတာရှိပါတယ်ဘာလဲဆိုတော့ဒီကကျွန်တော် RP mission card တွေပေါ့ဗျာလာမယ့်ကျွန်တော် M2 မှာကျွန်တော်တုံးလို့ရမလားတုံးလို့မရဘူးလားဆိုရင်မှမေးထားတဲ့တကယ်ချင်းတွေအများကြီးရှိပါတယ်ဒီမှာကြည့်မယ်ဆိုရင်သူဖော်ပြပေးထားတာလည်းရှိပါတယ်ဗျာ1ဆိုရင်မှဖော်ပြပေးထားတာရှိပါတယ်ဒီမှာကျွန်တော် time remaining ဆိုရင်မှ9ရက်နဲ့15နာရီဆိုရင်မှသူဖော်ပြပေးထားတာရှိပါတယ်ဗျာတကယ်ချင်းတော့အနေနဲ့ဒီရက်ကျွန်တော် cut တွေကို M1 မှာပဲအသုံးပြုလို့ရမှာဖြစ်ပါတယ်ဗျာဒီလိုမှတကယ်ချင်းတော့အနေနဲ့ M2 မှာဒီရက် cut တွေကိုအသုံးပြုလို့ရမှာမဟုတ်ပါဘူးဒီ cut တွေကကျွန်တော်ပျောက်သွားမှာပဲဖြစ်ပါတယ်ဗျာဒီလိုမှကျွန်တော်ပြောစရာရှိတာဘယ်နေ့မှာကျွန်တော် M2 ထွက်ရှိလာမလဲဆိုတာပြောစရာရှိပါတယ်ဒီလိုမှဒါနဲ့ပတ်သက်ပြီးမှလည်းကျွန်တော် video အသေးစိတ်တစ်ပုတ်တင်ထားပေးတာရှိပါတယ်ဗျာတကယ်ချင်းတော့အနေနဲ့ဒီရက်ကျွန်တော် PUBG Mobile ရဲ့ C1 S1 Circle 1 Season 1ရဲ့ဒုတိယလာ M2 ကိုကြည့်မယ်ဆိုရင်23ရက်နေ့မြန်မာစံတော်ချိန်မနက် 8:00 နာရီခွဲဆိုရင်တွေ့မြင်ရမှာပဲဖြစ်ပါတယ်ဗျာ
ကျွန်တော်အခုဖော်ပြပေးမယ်ပေါ့ဗျာဒီမှာကျွန်တော်တက်တန်းကုန်သွားမယ်ကတ်တီကတော့တကယ်ကျွန်တော်အနေနဲ့73ရက်နေမြန်မာစံတော်ချိန်မနက်6နာရီခွဲအထိပဲတကယ်ကျွန်တော်အနေနဲ့ကျွန်တော်အခုဖော်ပြပေးမယ် item တွေကိုသုံးလို့ရမှာဖြစ်ပါတယ်အနောက်ပိုင်းဆိုရင်တော့ကျွန်တော်သုံးလို့ရမှာမဟုတ်ပါဘူးဗျာနောက်တစ်ခုကကျွန်တော်ဒီမှာကြည့်မယ်ဆိုရင် RP batch လဲ22ပဲဖြစ်ပါတယ်ဗျာဒီမှာကျွန်တော် M2 အထိကျွန်တော်သုံးလို့ရမှာမဟုတ်ပါဘူးတကယ်ကျွန်တော်အနေနဲ့ဒီမှာကျွန်တော် M1 မှာပဲကျွန်တော်အပီး3ရမှာဖြစ်ပါတယ်ဗျာနောက်တစ်ခုကိုကြည့်မယ်ဆိုရင်တော့ဒီမှာကျွန်တော် airdrop ပုံတွေရှိပါတယ်ဗျာလက်ရှိကျွန်တော်မှာကြည့်မယ်ဆိုရင် airdrop ပုံ၄၃ခုရှိတာဖြစ်ပါတယ်ကျွန်တော်တော့မသုံးရသေးပါဘူးဗျာဒီ airdrop ပုံကိုကြည့်မယ်ဆိုရင်လည်းတကယ်ကျွန်တော်အနေနဲ့ M2 မှာကျွန်တော်သုံးလို့မရတော့ပါဘူးဗျာ M1 နဲ့အတူတကယ်ကျွန်တော်က expire ဖြစ်သွားမှာဖြစ်ပါတယ် M1 နဲ့အတူကျွန်တော်တက်တန်းကုန်ပြီမှကျွန်တော်ပျောက်သွားမှာပဲဖြစ်ပါတယ်ဗျာဒါကြောင့်တကယ်ကျွန်တော်အနေနဲ့ airdrop ပုံတွေဘာတွေမသုံးရသေးဘူးဆိုရင်ပေါ့ဗျာကျွန်တော်ခုနကပြောတဲ့ yes ဆိုရယ်ဒီမှာကျွန်တော် 73 ရက်နဲ့မြန်မာစံတော်ချိန်မနက်6နာရီခွဲနောက်ဆုံးထားပြီးမှတကယ်ကျွန်တော်အနေနဲ့ကျွန်တော်အခုဖော်ပြပေးတဲ့ item တွေကိုသုံးရမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခုပြောစရာရှိတာ RP point ပဲဖြစ်ပါတယ်တကယ်ကျွန်တော်အနေနဲ့လက်ရှိပေါ့ဗျာဒီမှာကျွန်တော် RP point ကိုကြည့်မယ်ဆိုရင်20ပဲရှိတော့တာဖြစ်ပါတယ်ဗျာဒီ RP point တွေကိုလာမယ်ဆိုရင် M2 မှာသုံးလို့ရမလားဆိုတော့သုံးလို့ရမှာမဟုတ်ပါဘူးဒါကလည်းကျွန်တော် reset ဖြစ်သွားမှာဖြစ်ပါတယ် 0 ကပြန်စမှာပဲဖြစ်ပါတယ်ဗျာဒါကြောင့်တကယ်ကျွန်တော်အနေနဲ့ဒီကကျွန်တော် RP point တွေကိုလည်း M1 မှာပဲကျွန်တော်အပီးသုံးဖို့ပြောလို့ပါတယ်ဗျာနောက်တစ်ခုကိုကြည့်မယ်ဆိုရင်တော့တကယ်ကျွန်တော်အနေနဲ့ဒီမှာကျွန်တော်လက်ရှိပေါ့ဗျာကျွန်တော်ရဲ့ RP ကိုကြည့်မယ်ဆိုရင် 50 ပေါ့ဗျာအဆုံးထိကျွန်တော်ရောက်သွားတာဖြစ်ပါတယ်တချို့တကယ်ချင်းတွေကကျွန်တော်လာမယ် M2 မှာကြည့်မယ်ဆိုရင် 51 52 53အဲ့လိုသွားမယ်ဆိုရင်မထင်ကောင်းထင်ကြပါလိမ့်မယ်ဒါပေမဲ့ကျွန်တော်ကြည့်မယ်ဆိုရင်အဲ့လိုသွားမှာမဟုတ်ပါဘူးတစ်ကနေပဲပြန်စမှာဖြစ်ပါတယ်ဗျာလာမယ်ကျွန်တော် C1 S1 နဲ့ M2 မှာကြည့်မယ်ဆိုရင်ဒီလိုပုံစံပဲပေါ့ဗျာ1-3-4သွားမှာဖြစ်ပါတယ်50အထိသွားမှာပဲဖြစ်ပါတယ်ဗျာโอเคဒါဆိုတကယ်ချင်းအားလုံးအနေနဲ့ပေါ့ဗျာဒီကကျွန်တော် C1 S1 ရဲ့ Circle 1 Season 1ရဲ့ဒုတိယလကျွန်တော် M2 နဲ့ပတ်သက်ပြီးမှကျွန်တော်တော်တော်လေးကိုနားလည်သဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျာလာမယ်ကျွန်တော် Season 2ပေါ့ဗျာဒီမှာကျွန်တော် C1 S2 တို့ C1 S3 တို့အဲ့ခါကျရင်ကျွန်တော်တူတူပဲဖြစ်ပါတယ်တကယ်ချင်းတော့အနေနဲ့ကျွန်တော်အခုဖော်ပြပေးထားတဲ့ item တွေကဒီမှာကျွန်တော်ပထမလမှာပဲအကုန်လုံးကကျွန်တော် expire ဖြစ်မှာဖြစ်ပါတယ်ဒုတိယလမှာကျွန်တော်တစ်ခုမှကျွန်တော်ပါသွားမှာမဟုတ်ပါဘူးဒီလိုမှကျွန်တော်ပထမမှာပြောတဲ့အတိုင်းပဲဒီကကျွန်တော် C1 S1 Season ကတော့တကယ်ချင်းတော့နှစ်လသွားမှာဖြစ်ပါတယ် rank တွေပါလေဒီကကျွန်တော် reward တွေပါလေကတော့ဒါတွေကိုပဲရရှိမှာဖြစ်ပါတယ်ဗျနှစ်လပြီးမှဒါတွေကလည်းကျွန်တော်ပြောင်းသွားမှာဖြစ်ပါတယ် tier တွေက reset ဖြစ်မှာပဲဖြစ်ပါတယ်ဗျ okay ဒါဆိုတကယ်ချင်းအားလုံးအနေနဲ့ပေါ့ဗျာကျွန်တော်အခုဖော်ပြပေးလိုက်တဲ့ဒီလ73ရက်နေမြန်မာစံတော်ချိန်မနက်၈နာရီခွဲမှာတွေ့မြင်ရမယ် C1 S1 Circle 1 Season 1ရဲ့ဒုတိယလ M2 နဲ့ပတ်သက်ပြီးကျွန်တော်တော်တော်လေးကိုနားလည်သဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျဒါဆိုရင်ကျွန်တော်ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲဗျာတကယ်ချင်းအားလုံးအနေနဲ့ဒီဗီဒီယိုလေးကိုနှစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာအခုလိုဗီဒီယိုကြည့်ရှုပေးတဲ့တကယ်ချင်းအားလုံးကိုလည်းကျွန်တော်ထူးပင်ကျေးဇူးတင်ရှိပါတယ်ဗျာ